ဘေးနောင်လမ်းရဲ့ကားလမ်းကူးနေရာမှာရှိတဲ့ဘေးနောင် level crossing အဆင့်မြင့်တယ်မှုကြောင့်ရင်းသွားလမ်းကြောင်းတစ်ချမ်းကိုပိတ်ကာဆောင်ရွက်သွားမယ်လို့ဒီဇင်ဘာလ၄ရက်နေ့ကရန်ကုန်မြို့တိမ်ဖြူလမ်းနဲ့ကုန်းတယ်လမ်းကြောင်းမှာရှိတဲ့မြမမရထားရုံအောက်မြမပြည်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲကနေသိရပါဗျ။ဒီလို level crossing အဆင့်မြင့်တယ်မှုလို့ဆောင်ဖို့ရန်ကုန်ဒေသကြီးလျှက်စစ်ဆက်မှုလက်မှုနဲ့လမ်းဘက်ဆက်သွယ်ဝင်ကြီးဒေါ်နီလာကျော်ရန်ကုန်ဒေသကြီးမှာရှိတဲ့မြမမရထားမှတာဝန်ရှိသူတွေရင်ထင်းရဲတွေအပါအဝင်ရန်ကုန်ဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွက်မှုအာဏာပိုင်အဖွဲ့ YRD မှတာဝန်ရှိသူတွေနဲ့ရန်ကုန်မြို့တော်စီမံသားရဲကော်မတီမှတာဝန်ရှိသူတွေဆွေးနွေးတိုင်ပင်ခဲ့တယ်လို့သိရပါဗျ။ဘေးနောင် level crossing အဆင့်မြင့်တယ်မှုလှုပ်ဆောင်မဲ့အပိုင်းနဲ့ပတ်သက်ပြီးအသေးစိတ်အချက်အလက်တွေကိုမြမမီးရထားအောက်မြမပြည်ရဲ့အထွေထွေမန်နေဂျာဦးထွန်းအောင်တင်ကအခုလိုပြောပါဗျ။အခုမြို့ပတ်ရထားလမ်းပြုလုပ်သွားမဲ့ကိစ္စနဲ့ပတ်သက်ပြီးတော့အခုကဒုတိယပိုင်းဖြစ်ပါတယ်။ကျွန်တော်တို့အနောက်ချမ်းအရှေ့ချမ်းနေပါလာပါပြီ။အခုဆိုလို့ရှိရင်ကျွန်တော်တို့ဒင်းငုံအင်းစိကိုအင်းစိကြီးမနိုင်တစ်ဖက်ကလည်းကျွန်တော်ဒင်းငုံဘက်ကနေပြန်ပတ်လိုက်လို့ရှိရင်ဒင်းငုံကျွန်တော်တို့ချိတ်ကလေးပြီးတဲ့အခါမင်္ဂလာတို့ပြည့်စိတ်ကိုအရှိပိုင်းတွေကိုဆက်ပြီးလုပ်တော့မှာဖြစ်ပါတယ်။အဲဒုတိယပိုင်းအနေနဲ့တော့ကျွန်တော်တို့အခုဒီလုပ်ငန်းစဉ်တွေကိုမကြခင်လုပ်တော့မယ်ဖြစ်တဲ့ကြောင့်မလို့ပထမအဆုံးဖြစ်တဲ့ level crossing ဘင်းအောင် level crossing လို့ပထမဆုံးစလုပ်တာပါ။အဲ့တော့ဘင်းအောင် level crossing လုပ်တဲ့အခါကျတော့ကျွန်တော်တို့ကားတွေကိုကျွန်တော်တို့မပိတ်အောင်ပေါ့မပိတ်အောင်ကျွန်တော်တို့စီစဉ်တဲ့ခါမှာအပိုင်းနှစ်ပိုင်းနဲ့စီစဉ်လိုက်တယ်။ဒီပိုင်းကတော့မြောက်ဖက်ချမ်းကိုတစ်ချမ်းခဏပိတ်ထားပြီးတော့တောင်ဝက်ချမ်းမှာကားတွေကောင်းမယ်။ဒါလားတူပဲတောင်ဝက်ချမ်းပြီးသွားရင်မြောက်ဖက်ချမ်းဆက်ပြီးတော့လုပ်ပါမယ်။ပြီးရင်ကျွန်တော်တို့ညပိုင်းလေးကိုကျွန်တော်တို့ည9:00နာရီရနေမနေ့3:00နာရီအထိ6:00နာရီလောက်ပိတ်ပြီးတော့ PC panel ကိုခင်းလိုက်ရင်ဘင်းအောင် level crossing လမ်းကြီးဟာအင်တာမှဖြောင်းပြူပြီးတော့ยิงตัวละมีช่องมีตรงมาဖြစ်ပါတယ်အခုတင်ပြတာတော့ဒီကဏ္ဍအဓိကပါ level crossing အဆင့်မြင့်တယ်မူလုံးဆောင်ရမှာမြောက်ဖက်အပိုင်းနဲ့တောင်ဘက်အပိုင်းနှစ်ပိုင်းခွဲလုံးဆောင်သွားမှာဖြစ်ပြီးအပိုင်းတစ်ပိုင်းကို6ရက်ကြာမြင့်မယ်လို့သိရပါတယ်ပြင်ဆင်မှုလုံးဆောင်ဖို့စုစုပေါင်းကြာချိန်15ရက်ကြာမြင့်မယ်လို့သိရပြီးရင်းကြောပိတ်ဆို့မှုတွေလည်းဖြစ်ပေါ်နိုင်တာကြောင့်ရင်းသုံးဆွဲသူတွေအနေနဲ့အဆင့်ပြေမဲ့ရင်းနှန်းကြောင်းတွေကိုရွေးချယ်သွားလာနိုင်ဖို့အသိပေးတာဖြစ်ကြောင်းလည်းသိရပါတယ်အဆင့်မြင့်တယ်မူကိုဒီဇင်ဘာလ၄ရက်နေ့မနက်ပိုင်းကပဲစတင်လုံးဆောင်နေပြီဖြစ်ပါတယ်